CEO တယောက်ဟာသူ့ဇနီးကိုဖာရီယာကားတစ်စီလက်ဆောင်ပေးလိုက်ပါတယ်ဒါပေမဲ့နောက်တစ်စက္ကန့်တွင်းမှာပဲဇနီးဖြစ်သူကအဲကားကိုသူ့ရဲ့ချစ်သူတစ်စီပေးလိုက်ပါတယ်အဲ့ဒီညမှာပဲချစ်သူကဖာရီယာကိုမူးယစ်မှန်တက်စွာမောင်းလာရင်တခြားကားတစ်စီးကိုတိုက်မိသွားပါတယ်ဒါပေမဲ့အဲ့ဒီကားထဲမှာထိုင်နေသူက CEO ကိုယ်တိုင်ဖြစ်နေမှန်းသူမသိခဲ့ပါဘူးလူများတဲ့အချိန်နဲ့သူက CEO ကိုတောင်းပန်ခိုင်းရုံမကပျက်စီးမှုအတွက်ပါလျော်ကြေးတောင်းဆိုခဲ့ပါတယ် CEO ကဖာရီယာကိုကြည့်လိုက်တာနဲ့ဒီမနက်သူ့ဇနီးကိုလက်ဆောင်ပေးခဲ့တဲ့ကားဆိုတာချက်ချင်းသိသွားပါတယ်။ဘာလို့ဒီကားကဒီမှာရှိနေတာလဲဆိုပြီးသူစိတ်ရှုပ်သွားခဲ့ပါတယ်။ဒါပေမဲ့အဲ့လူက CEO ကိုဒေါ်လာ3 သန်းပေးဖို့တောင်းဆိုလိုက်ပါတယ်။ CEO ကပထမတော့ဇနီးဖြစ်သူကသူငယ်ချင်းတယောက်ကိုငှားပေးထားတယ်လို့ထင်ခဲ့ရင်မဲ့အဲ့လူကဒီကားကိုကျွန်တော်ရေးစားကပေးထားတာလို့ပြောလိုက်ချိန်မှာတော့သူ့ဇနီးတစ္ဆာဖောက်နေပြီဆိုတာနားလည်သွားပါတယ်။အဲ့လူကသူ့ရေးစားဟာမြို့ထဲမှာအချမ်းသာဆုံးလူရဲ့မိန်းမဖြစ်တယ်ဆိုပြီး CEO ကိုချင်းချောက်ပါတော့တယ်ဒါပေမဲ့သူလုံးဝမသိခဲ့တာကမြို့ထဲမှာအချမ်းသာဆုံးလူကသူ့ရှေ့မှာရက်နေတဲ့ CEO ကိုယ်တိုင်ဖြစ်နေခဲ့တာပါခါကြတော့အဲ့လူကကယူနာရှိဟန်ဆောင်ပြီးဒေါ်လာ2 သန်းပဲပေးလိုက်ရင်ရပါတယ်လို့ပြောလိုက်ပါတယ်ဒီစကားကိုကြားတာနဲ့ CEO ဒေါသပေါက်ကွဲသွားပြီးနှစ်ယောက်သားရန်ဖြစ်မဲ့အခြေအနေထိရောက်သွားပါတယ်ကံကောင်းတာကရင်ထင်းရဲတွေအချိန်မီရောက်လာခဲ့ပါတယ်ရဲတွေကကားရှိကင်မရာမှတ်တမ်းကိုစစ်ဆေးပြီးတဲ့နောက်အပြစ်ရှိတာဖာရီယာမောင်းတယ်လို့ဆိုတာချက်ချင်းဆုံးဖြတ်လိုက်ပါတယ် CEO ရဲ့လက်ထောက်ကလျော်ကြေးပေးဖို့ပြောလိုက်တဲ့အခါအဲ့ဒီလူကသူ့ရေးစားစီအကူအညီတောင်းခဲ့ပါတယ်အမျိုးသမီးကဖာရီယာကားမှာအာမခံဒေါ်လာ3 သန်းရှိတယ်လို့ပြောလိုက်တာနဲ့အဲ့လူကပို့ပြီးယုံကြည်မှုရှိလာခဲ့ပါတယ်ဒါပေမဲ့အာမခံကုမ္ပဏီရောက်လာတဲ့အချိန်မှာတော့အားလုံးအံ့အားသင့်သွားကြပါတယ်တစ်ဖက်ကကားဟာတာမန်ကားမဟုတ်ပဲအစ်စ်မြင့်မော်ဒယ်ဖြစ်နေခဲ့တာပါတန်ဖိုးကဒေါ်လာ10 သန်းတောင်ရှိပါတယ်မတော်တဆမှုအစီရင်ခံစာကိုမြင်ပြီးတဲ့နောက်အာမခံကုမ္ပဏီကအန္တရာယ်ရှိတဲ့နောက်ပိုင်းပြီးအစည်းမှုကိုအာမခံပေးနိုင်ဘူးလို့ပြောလိုက်ပါတယ်ဒါကြောင့်ဖာရီယာမောင်းတဲ့လူက CEO ကိုဒေါ်လာ2 သိန်းချက်ချင်းပေးလိုက်ပါတယ်ဒါပေမဲ့ CEO ကဒီပိုက်ဆံကကားရှိမိဖို့တော့မလောက်ဘူးလို့ပြန်ပြောလိုက်ပါတယ်လူတိုင်းက CEO ကငွေညစ်နေတယ်လို့ထင်နေချိန်မှာသူ့ကားရဲ့အာမခံဝန်ထမ်းတွေရောက်လာပြီးဒီကားရဲ့တန်ဖိုးကဒေါ်လာ10 သန်းရှိတယ်ဆိုတာအတည်ပြုပေးလိုက်ပါတယ်အဲ့ဒီအချိန်မှာတော့ဖာရီယာမောင်းတဲ့လူလုံးဝထိတ်လန့်သွားပါတယ်အကူအညီမဲ့သွားတဲ့သူကသူ့ရေးစားစီထက်ပြီးအကူအညီတောင်းခဲ့ပါတယ်အမျိုးသမီးကသူ့ခရက်တက်ကတ်သုံးပြီးအရင်ပေးထားဖို့ပြအော်လိုက်ပါတယ်ဒါပေမဲ့ CEO ကဒါကသူ့ကားအတွက်ပဲရှိသေးတယ်ဖာရီယာကားအတွက်လျော်ကြေးကကြံသေးတယ်လို့ပြောလိုက်ပါတယ်အဲ့ဒီလူကမယုံနိုင်သေးပေမဲ့နောက်တစ်စက္ကန့်မှာပဲ CEO ကဖာရီယာကားရဲ့မှတ်ပုံတင်စာရွက်ကိုထုတ်ပြလိုက်ပါတယ်အဲ့ဒီအချိန်မှာတော့သူတို့နှစ်ယောက်လုံးမျက်နှာပြတ်သွားကြပါတယ်မကြခင်မှာပဲအမျိုးသမီးကအခင်းဖြစ်ပွားရာနေရာကိုရောက်လာပါတယ်ဒါပေမဲ့သူ့ချစ်သူနဲ့ရန်ဖြစ်နေတဲ့လူကိုမြင်လိုက်တဲ့အချိန်မှာတော့သူမချက်ချင်းအံ့အားသင့်သွားပါတော့တယ်